ဟိုလီဝုဒါနေဇလဗေဒညွှန်ကြားမှုဦးစီးဌာနကနေဇန်နဝါရီလ23ရက်ဒီကနေ့နေ့နဲ့9နာရီချိန်ထုတ်ပြန်လိုက်တဲ့သတင်းကိုကြေညာပါမယ်ရှင်။ဘင်္ဂလားပင်လယ်အော်အနောက်လေပိုင်းတွင်အများအားဖြင့်တာယာနေပြီးကပ်ပလီပင်လယ်ပြင်နဲ့ကျန်ဘင်္ဂလားပင်လယ်အော်တို့တွင်တိမ်အနှဲငယ်ဖြစ်ထွန်းနေပါမယ်။ဒီကနေ့ညနေထိခန့်မှန်းချက်ကတော့စကိုင်းတိုင်းဒေသကြီးအထက်ပိုင်းကချင်ပြည်နယ်ရှမ်းပြည်နယ်မြောက်ပိုင်းနဲ့ချင်းပြည်နယ်တို့တွင်နေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။ရွာရရာနှုန်း80ဖြစ်ပါတယ်။စကိုင်းတိုင်းဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးတနင်္လာရီတိုင်းဒေသကြီးရှမ်းပြည်နယ်တောင်ပိုင်းနဲ့အရှေ့ပိုင်းရခိုင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့တွင်တိမ်အထင်အထင်ဖြစ်ထွန်းပြီးကြံတိုင်းဒေသကြီးနယ်ပြည်နယ်တို့တွင်အများအားဖြင့်တာယာပါမယ်မြမပင်လယ်ပြင်တွင်လှိုင်းနှင်းငယ်မှလှိုင်းအထင်အထင်ရှိနေပါမယ်လှိုင်းမြစ်မှာမြမကမ်းရိုးတန်းရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့တွင်လေးပေမှ၆ပေခန့်တည်ရှိနိုင်ပါတယ်နောက်နေ့အတွက်ခန့်မှန်းချက်ကတော့စကိုင်းတိုင်းဒေသကြီးအထက်ပိုင်းကချင်ပြည်နယ်နဲ့ချင်းပြည်နယ်တို့တွင်နေရာကွက်ကြားမိုးထစ်ချုံရွာနိုင်ပါတယ်။နေပြည်တော်ရန်ကုန်မြို့မန္တလေးမြို့နဲ့ဤတဝိုက်အတွက်ဒီကနေ့ညနေထိခန့်မှန်းချက်ကတော့အများအားဖြင့်တာယာပါမယ်ရှင်။